မဲ့ရှင်ပဲပေါ့နော်တရားမှာပေါ့နော်ဟုတ်ကဲ့ဒီမှာလူငယ်တွေနေတဲ့တရားပွဲကိုဘယ်လိုကြော်ဖြတ်စေချင်လဲ။အော်ဟုတ်ကဲ့တရားပွဲကိုရိုးရမပြက်ငင်းငင်းချမ်းချမ်းလေးနဲ့ပေါ့နော်ရိုးရမပြက်ရင်ကျေးတိမ်မွေးမြမစစံလေးကြော်ဖြတ်စေချင်ပါလေ။တရားပွဲတော့ဆိုကျွန်တော်တို့ရဲ့လူမျိုးတွေရဲ့ရင်ကျေးမှုပေါ့နော်အဲကြောင့်ကျွန်တော်ယဉ်ကျေးမှုမပြည့်ဖဲနဲ့အစင်လာတွေကိုစီကန်းရှိထိမ့်သိမ့်ကြပြီးယဉ်ကျေးတိမ်မွေးစာပြောရှင်ကြပါစီလို့ပြောချင်ပါမြမနေနဲ့ပြောရမယ်ဆိုရင်ပေါ့နော်ညီမတို့ဒီခေတ်ကပေါ့နော်ပြောမယ်ဆိုလူငယ်များရဲ့ဆိုတော့ဝင့်တာစားတာတော့နည်းနည်းရိုင်းကြတယ်ဒါပေမဲ့အများဆုံးမရိုင်းကြဘူးနော်ဘာမှဝက်တယ်ဆိုလဲလုံလုံကြုံလေးဝက်စေခြင်းနဲ့မိန်းကလေးဆိုလဲမြမစံစံလေးဖြစ်ဖြစ်ဒါမှမဟုတ်လဲလုံလုံကြုံလေးပေါ့နော်တကြံဖက်တန်းစေခြင်းပါတယ်ရှင်ကျွေးရတကြံပွဲဆိုတော့လူငယ်တွေကပျော်ခြင်းပါခြင်းကြမှာပါပဲအဲဆိုတော့ပျော်ပါတဲ့နေရာမှာစီကံရှိရှိเนาะဆိုင်ကယ်ဆိုလဲစီကံရှိရှိမောင်းနေရမယ်ကာသမားဆိုလဲစီကံရှိရှိမောင်းနေရမယ်ဟိုတောက်ကြစားကြမှာတော့ပါကြမှာပေါ့เนาะတောက်ကြစားကြမယ်ဆိုပေမဲ့ကိုယ်အသက်နေရဟိုဟာအနေရမဖြစ်အောင်စီကံတကြထိမ့်တိမ့်တိမ့်နဲ့ပျော်ပါစေခြင်းပါမြန်မာစစံဝက်စားလေးနဲ့ပျော်ရွှင်ရတဲ့ဖြတ်တန်းချင်ပါလေ။ဟုတ်အခုဟိုဖြတ်တန်းလာခဲ့တဲ့ဆယ်စုနဲ့နှစ်စုလောက်မက၃စုလောက်မကပါလေကျော်ဖြတ်လာခဲ့တဲ့တကြံချစ်ချင်းအဖြစ်ဒီတကြံမန်တက်တွေရှိတယ်တကြံမန်တက်တွေမှာမိန်းကလေးယောက်ျားလေးအကုန်လုံးဟိုပျော်ရွှင်ကြတယ်မြူရုကြတယ်အဲ့အဖြစ်မှာသူတို့ရဲ့ဟိုဒီပေါ့ဒီအရက်သေးစားတောက်စားမှုရဲ့ချင်းကလည်းအဓိကဒီပွဲတစ်ခုရဲ့အဓိကဟိုမင်းတို့မျိုးဖြစ်နေတာပေါ့ဒီသူကမပိုင်ရင်မပေးဘူးပြီးလို့ရှိရင်တချို့မန်တက်တွေမှာဆိုလို့ရှိရင်သူတို့လှုပ်ဝက်ခန်းနေအတွင်းကနေပါစီစဉ်ပေးထားပြီးတော့ဟိုစိတ်ချိုက်ပေါ့နေခွင့်ပေးတယ်လို့မျိုးဟိုအခွင့်အရေးတွေပေးထားတာမျိုးတွေရှိပါတယ်အဲ့ဒီခါမှာကျတော့ဒီအရက်သေးစားတောက်စားမှုရှိပြီးတော့ဖြစ်နေတဲ့အခြေအနေပေါ်မှာမူတည်ပြီးတော့သူတို့ရဲ့ဒီအတွေ့အထိတွေမှာရင်မူတာရပြီးတော့မင်းကလေးဘဝယောက်ျားလေးဘွားပေါ့နော်အပျော်တွေချူးကြတဲ့အခါမှာမလိုအပ်ဖက်နဲ့ပေါ့လေဖြစ်ကုန်ကြတဲ့အခြေအနေမျိုးမျိုးရှိပါတယ်အဲ့အတွက်ကိုမိုင်ဆန်ကတော့ဒီလိုမျိုးထက်ဆိုင်ရင်မြမရွေးရင်ခြေမျိုးထိမ့်သိမ့်ပြီးတော့ရှေးရိုးဆွဲရမယ်လို့တော့မဆိုလိုပါဘူးခစ်မီဘိုးကိုလည်းကြိုးဆိုပါတယ်သို့တော့ကိုကျင်တရားထိမ့်သိမ့်တဲ့တကြံလေးဖြစ်စေချင်ပါတယ်အားလုံးကိုသမီးဟိုဥပုသ်ဆောင်ဖို့ဖျားတရားလုပ်ဖို့တကြံမှာလဲလဲပြောတယ်ဆိုလို့ရှိရင်လည်းအော်ပျော်တာပျော်မဖြစ်စင်တဲ့ဆွဲတိုင်းအပြစ်တဘောမျိုးမဟုတ်ဘဲနဲ့ပျော်ပျော်ရွှင်ရွှင်နဲ့အားလုံးကိုဖြတ်သန်းစေချင်ပါတယ်ရှင်